ွေးတွေမိချိုးလာတာစစ်ကောင်စီနဲ့တော်လိုင်းတပ်ဖွဲ့တွေအကြားတိုက်ပွဲတွေပြင်းထန်နေတဲ့ခရီးနီပြည်နယ်နေရာများစုမှာအင်တာနက်နဲ့ဖုန်းလိုင်းတွေဖြတ်တောက်ကန်တဲ့အခြေအနေဟာပိုပြီးဆိုးလာနေတယ်လို့ဒေသခံအချို့ကအတည်ပြုပြောဆိုခဲ့ပါတယ်ခရီးနီပြည်နယ်အတွင်းကဒီမော့ဆိုဖရူဆိုရိုက်ကော်တို့မှာ2022ခုနှစ်ဒီဇင်ဘာလလကုန်ပိုင်းပါဆောင်ဘောလခဲမဲဆဲတို့မှာဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းခီးစဉ်စတင်ခဲ့တဲ့ဖေဗရူလာ10ရက်နေ့နောက်ပိုင်းကစပြီးဆက်သွယ်လိုင်းပြတ်တောက်မှုဟာပိုပြီးဆိုးလာနေတယ်လို့သူတို့ရဲ့ပြောဆိုချက်တွေအရသိရပါတယ်။ဟာလိုင်းနဲ့ပြတ်နေတယ်ကျွန်တော်တို့ဆက်သွယ်မရအောင်ချက်။ဟောမရဘူးမရဘူးလိုင်းနဲ့ပြတ်နေတယ်တဲ့ဖုန်းလိုင်းတွေကုန်ဖြတ်ထားတယ်တဲ့။အရင်က MD ဖုန်းလိုင်းအသုံးပြုလို့ရပါမယ်ဖေဗရူလာ10ရက်နေ့ကစပြီးမရတော့ဘူးလို့သူကဆက်ပြောပါတယ်။စစ်တဲ့ရရှိတွေတုံးတဲ့ CDMA လိုင်းသာမိနေတာဖြစ်တယ်လို့သူကပြောပေမဲ့တိကျတည်ပြနိုင်တာတော့မရှိသေးပါဘူး။ဘာတည်မမရတော့ဘောဟိုမှာဘာဖြစ်လဲဘာမှမသိတော့ဘောကိုဒါကြောင့်မှကြောင့်ဆက်ချင်တော့ဘာမရတော့။ဖားဆောင်မြို့နယ်မော်ချီဒေသမှာလည်းအင်တာနက်နဲ့ဖုန်းလိုင်းပြတ်တောက်နေတာဟာတစ်ပတ်လောက်ရှိနေပြီလို့2022ခုနှစ်နှစ်ကုန်ပိုင်းမှာရှမ်းပြည်နယ်တောင်ကြီးမြို့ကိုပျောက်ရွှေ့လာတဲ့တပ်ထုံပိုင်းဒေသတအုပ်ကပြောပါတယ်။ဟိုဆက်တယ်မရတာတော့ကျွန်တော်ဝက်လောက်တော့ရှိတယ်နည်း9ရက်6ရက်လောက်တော့ရပြီရှင်နေမယ်။မိုင်းလေးတွေဖြတ်တာတော့တော်တော်ကြာတော့ပါပြီ။ဒီတယ်လီနောနဲ့ MBD ရ MBD ကတော့ဒီခုမှပေါ့ထားပါတပတ်လောက်ပေါ့တယ်လီနောကတယ်လီနောတော့နှစ်လလောက်ပဲရှိတော့ရတယ်နဲ့ချက်ထားတာအခုကဘာလိုက်နေလဲမရတော့ဘူးညို့နယ်ခုနှစ်ညို့နယ်ရှိတဲ့ Greeny ပြည်နယ်အတွင်းမှာဒီနေ့ဒီဆက်သွယ်ဝင်ဆောင်မှုတွေကောင်းနေစေလို့ဆိုနိုင်တဲ့ရှာတော့ညို့နယ်မှာတော့စစ်တပ်ပိုင်းမိုင်းတဲ့ internet ကိုအသုံးပြုလို့ရနေတယ်လို့မြို့ကန်အမျိုးသမီးတူဦးစီကနေသိရပါတယ်လက်စမီလာချိန်မှာ MBD နဲ့တခြားဖုန်းလိုင်းတွေတုံးလို့ရနေပြီအဲ့ဒီမြို့နယ်အတွင်းမှာမနက်6နာရီကနေ7နာရီထိတစ်ချိန်ညနေ၄နာရီကနေ9နာရီခွဲထိတစ်ချိန်နဲ့နေ့စဉ်နိုင်ပိုင်းသာလက်စမီရတယ်လို့သူကဆက်ပြောပါတယ်။အဲ့လိုမျိုးသစ္စာဇာရောဇာရီမလို့မမမီတော့ဇာရောဇာရီလိုင်းရဆစရတဲ့အချိန် MBT ရလိုင်းတော့လို့ကောင်းတယ်လိုင်းတော့လို့ကောင်းတော့သူကဒီဖြစ်ဖြစ်နဲ့ဘလို့ဖြစ်သွားလဲမသိဘူးလိုင်းရတော့လို့မရတော့ဖြစ်လာတော့နောက်ဆောင်မှတေးရတာနဲ့မတရားလဲအစ်ကိုညမတေးတောင်းတာများတော့တယ်တိုက်ပွဲအပြင်းထန်ဆုံးဖြစ်တဲ့ဒီမော့ဆိုမြို့နယ်နဲ့မြို့နယ်အတွင်းကနေရာအများစုမှာဆက်သွယ်လိုင်းတွေမကောင်းတော့တာ၃လလောက်ရှိနေပြီးဇန်နဝါရီလလဆန်းပိုင်းကစပြီးပိုဆိုးလာတယ်လို့အဲ့ဒီမြို့နယ်အတွင်းမှာစစ်ရှောင်နေရတဲ့အမျိုးသမီးတူကပြောပါတယ်ဟိုအရင်ကတော့အမှားတော့အများကတောင်းနေကြတဲ့ဒီစစ်ရှောင်စခါမှာတော့ဒီတောင်ထက်မှာတောင်ပေါ်မှာပေါ့နော်တောင်ထက်မှာတဲ့ပြီးတော့ဒီလိုင်းပိုင်းတောင်းရတာပေါ့နော်အခုဒီတောင်ထက်မှာလည်းမရတော့အမှားတော့ရီကတောင်ထက်မှာလည်းမရတော့ဘယ်မှာမှမရတော့အဲ့ဒါအမှားတော့စစ်ကဲစီးပြီးတော့line ဖုန်းလေးပါပြောချင်တော့ဒီ queen ပြည့်ခဲ့သွားရတာပေါ့ဇန်နဝါရီလ6ရက်နေ့ကမိုင်းလုံးရပ်ကွက်မှာစစ်ကောင်စီနဲ့ဒေသကာကွယ်အဖွဲ့တွေကြားတိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက်မြို့တော် Rigon မှာပါ internet နဲ့ဖုန်းလိုင်းမကောင်းတာကြုံနေရတယ်လို့မြို့ကန်တို့ကဆိုပါတယ်လက်ရှိမှာတဲ့ Mindel နဲ့ MBD သာတုံးလို့ရနေတယ်လို့ Rigon မြို့မှာစစ်ကောင်စီကိုခုခံနေတဲ့ကာကွယ်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ Greeny Democratic တအူ KDF ပြောရေးဆိုခွင့်ရှိသူကပြောပါတယ်ဒီထက်သာဝတိုင်းနေတော်များတော့တချို့ကောင်းတဲ့ဟာတွေရှိပါတယ်ကျွန်တော်တို့တွေးမိရတာဆက်ကောင်ရနေလို့ဒါတွင်းငါဖြတ်ထားတဲ့ပုံစံမျိုးပေါ့အဲဒီကတော့တို့လိုင်းဖြတ်ဒီဆက်တွေဖြတ်တော့တာတို့လုံးနေပါ့အခုဒီလက်ကမျိုးပေါ်ဆိုလည်းမီးတွေကဒါပုံမှန်မလာတော့အချိန်နဲ့ပြီးရရှိရဲလက်ကမျိုးပေါ်မှာပဲဒီဖုန်းလိုင်းတွေဟာတချို့နေရာတွေမမီးရနေရရှိရဲတချို့နေရာတွေမီးတယ်အဲဒီမျိုးပေါ်မှာအဲ့လိုဖြစ်နေတာပေါ့ရှမ်းပြည်နယ်တောင်ပိုင်းဖေကုံမြို့နယ်အတွင်းမှာဆက်သွယ်လိုင်းတွေဟာပုံမှန်မရှိတော့ဘဲအများစုဟာမိုင်းတဲ့လိုင်းတွေသာအသုံးပြုလို့ရတယ်လို့ဖေကုံ PDF ပြောရေးဆိုခွင့်ရှိသူကပြောပါတယ်အင်တာနက်ကတော့တော်တော်များများနေရာတွေမှာတော့အင်တာနက်ပိတ်ပြီးတော့မရတဲ့နေရာတွေတော့များတယ်ဗျာတချို့ဟိုဒီကွက်ကြံနေတဲ့ Minded ကွက်ကြံနေတဲ့တိုင်တွေတော့ပဲအင်တာနက်ရတယ်ကြံတဲ့နေရာတွေကတော့မရတော့ဘူးဗျာဒါအပြင်ဇန်နဝါရီလ16ရက်နေ့ညနေပိုင်းမှာစစ်လေရင်နဲ့လာရောက်ဘုံကျဲတာခံခဲ့ရတဲ့ဒီမော့ဆိုမြို့နယ်နမ်မခုံမြို့မှာလည်းအဲ့ဒီအချိန်ကစပြီးဖုန်းလိုင်းအင်တာနက်လိုင်းတွေပြတ်တောက်နေတာဒီနေ့ထိဖြစ်ပါတယ်မြန်မာနိုင်ငံကဆက်သွယ်နေကြအဲ့ဒီဒေတာကသတင်းချင်းမြစ်တွေကိုလည်းဆက်သွယ်လို့မရတော့ပါဘူး2022ခုနှစ်မေလကလေးကစတင်ခဲ့တဲ့စစ်တပ်နဲ့ဒေသခံတော်လိုင်းအဖွဲ့တွေကြားတိုက်ပွဲတွေကြောင့်ခရီးနီပြည်နယ်ကလူဦးရေ 38,000 လောက်ဟာဆစ်ရှောင်နေရတယ်လို့ခရီးနီရပ်ဖက်လူမှုအဖွဲ့ကွန်ရက် KCSN ရဲ့စင်းတွေအရသိရပါတယ်။အင်တာနက်ဖြတ်တောက်မှုဟာလက်နက်ကန်အဖွဲ့စည်းတွေအတွက်ထိခိုက်မှုမရှိပေမဲ့ပြည်သူလူထုကိုစိုးကျိုးတွေတက်ရောက်စေတယ်လို့ခရီးနီမျိုးသမဲတိုးတက်ရေးပါတီအတွင်းမှုတူဦးဖြစ်တဲ့ဦးအောင်ဆန်းမြင့်ကမှတ်ချက်ပေးပါတယ်။တမန်ရေးကြောင့်အရေးပေါ်လိုအပ်တယ်မဟုတ်လား။ရေးပေါ်လိုအပ်ရှင်ဘာမှအဆက်အသွယ်မရဘူး။ကူညီမဲ့လူကိုလည်းကျွန်တော်တို့ဆက်သွယ်လို့မရဘူး။ကိုညီမနေရာကိုလည်းအချိန်မီသွားဖို့လာဖို့ပေါ့နော်ကျွန်တော်တို့ကတနေရာနဲ့တနေရာအခုသွားဖို့လာဖို့ဆိုတာလည်းကျွန်တော်တို့လုံခြုံစိတ်ချတာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကတနေရာတနေရာသွားဖို့ဆိုအချိန်ဆက်ကောင်းကောင်းနဲ့ကျွန်တော်တို့လမ်းပြရန်တွေကင်းအောင်သွားတာမျိုးတွေရှိတယ်အဲ့ဒါလိုမျိုးမှကျွန်တော်ကချိန်ဆက်ရတာရှိတယ်ချိန်ဆက်ရတဲ့အခါမျိုးမှကလိုင်းနေရာဘာမှမရတော့ဘူးဆိုတော့ကျွန်တော်တို့ဘာမှ
လုပ်လို့မရဘူးနောက်တစ်ခုကကျွန်တော်တို့တိုက်ပွဲသတင်းအခြေအနေတွေနဲ့ပတ်သက်လို့လည်းပြည်သူလူထုကသတင်းချက်လက်တွေမရဘူးပေါ့နော်ရခိုင်ပါဝင်းစစ်တပ်ကစစ်စင်ရေးလုပ်တဲ့ဒေသတွေအတွင်းဆက်သွယ်ရေးဖြတ်တောက်မှုဟာဖြေရုပ်ဖြစ်စဉ်တစ်ခုသာဖြစ်တယ်လို့သူကဆက်ပြောပါတယ်2019ခုနှစ်နှစ်လပိုင်းကစပြီးရခိုင်တပ်တော် AA နဲ့စစ်တပ်တို့တိုက်ပွဲတွေပြင်းထန်ချိန်မှာရခိုင်ပြည်နယ်အတွင်းနှစ်နှစ်နီးပါးကြာဖုန်းနဲ့အင်တာနက်လိုင်းတွေဖြတ်တောက်ခံခဲ့ရပူပါတယ်အဲ့ဒီဖြတ်တောက်မှုနဲ့ပတ်သက်ပြီးကမ္ဘာအကြဆုံးအင်တာနက်ဖြတ်တောက်မှုလို့နိုင်ငံကလူ့ခွင့်ရေးလှုပ်ရှားတဲ့အဖွဲ့တွေကမှတ်ချက်ပေးပါတယ်။2021ခုနှစ်ဖေဖော်ဝါရီလတရနေ့မှာအရသာစိုးရွားကိုဖျောက်ချပြီးအာဏာသိမ်းပြီးတဲ့နောက်နိုင်ငံနဲ့ခုခံမှုတွေအကောင်းလာပြီးစစ်ရှင်မြင့်တဲ့ဒေသချို့မှာဖုန်းနဲ့အင်တာနက်ကိုစစ်တပ်ကဖြတ်တောက်ခဲ့တာကြောင့်ပြည်ပနဲ့အဆက်အသွယ်လုပ်ဖို့ခက်ခဲသွားခဲ့ပါတယ်ခင်ဗျာ။